ဈေးကတက်ပေါ်ပြီလို့ရှိနေတော့စိတ်ညစ်စရာမလိုတော့ဘူး။အေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမယ်။အထက်တဲသားတွေပူးကနေကြောင့်အမြင်ဆွဲဆောင်မှုပိုရှိစေမှာ Mercury Floral Perfume Body Lotion ပါ။ Mercury တရုတ်ဆောင်ရော့အစိုးပိုင်းမှာပါနုပညာလှုပ်ရှားမှုတွေလှုပ်ဆောင်နေတယ်။ဘာဆိုမှုတယောက်မိုက်လာပြောကြည့် Airban ထွက်ဖို့ပြင်ဆင်နေတာကြောင့်လူချင်းရဲကူရေးတွေတနစ်ကျော်နားခဲ့ပြီးလက်ရှိမှာတော့ဂရီဘာမုန်တိုင်းကားကိုစတင်ရိုက်ကူးဖို့ရှိနေပါတယ်။2019ကမိုင်လာမြောင်းကျဆိုရယ်ဝါဆိုအခွေအတွက်လေဝါဆိုပြင်ဆင်နေတဲ့အချိန်မှာနှစ်ဖက်လုံးမလုံချင်ဘူးပေါ့နော်။တစ်ဖက်ကိုပဲတင်တာလုံချင်တယ်။နောက်သင်းရလည်းဝါဆိုနဲ့အာရင်းနှီးပြီးသားမဟုတ်တော့လေကိုတို့အခက်ခဲရှိရတဲ့အဲတနစ်ခွဲလောက်ကိုကားရဲ့လုံးဝနားခဲ့ပါတယ်။ချိုးကမေးတယ်ကားရဲ့မရိုက်ဖြစ်တာလား။ဟောကန့်လတ်မှုမခံရလားမရိုက်ဖြစ်တာပါမရိုက်တာပေါ့နော်။ကန့်လတ်မှုတွေအများရှိခဲ့ပါတယ်။ဒါပေမဲ့အရင်အဆက်အသွယ်ပြက်လားဆိုတော့လည်းမပြက်ပါဘူး။တိုင်းမှာကြောင်ညာလေးတော့ဘာလို့ရိုက်ဖြစ်တယ်အခုကတော့အခုကိုကိုတိုင်းလဲကိုရိုက်ချင်တဲ့ဇလန်းကိုမော်တော့အဲ့လိုထုတ်ရိုက်ချင်လို့ရိုက်တာပါ။ဒါမင်းရှိသူများနေမှာတော့ရုပ်ချင်ရိုက်ကူးဖို့ချိနေပြီးရှိသူရှင်စပရိုက်တာတွေကတော့ချိရဲလို့အခုလိုပြောပြပါရယ်။ဝါဆိုမိုးကိုတိုင်းရောသူမရဲ့ရှိသူဖြိုလီရောတယောက်နဲ့တယောက်စပရိုက်လုပ်တာကိုဝါသနာပါတဲ့သူတွေလို့လဲသူမကဆိုပါရယ်။ပြောပြရမယ်ဆိုရင်တော့သူနဲ့ကိုကြမ်းမှာအမြဲတမ်း surprise ဆိုတာရှိရဲ Valentine Day မှာမဟုတ်ဘူး anniversary လည်းအမြဲတမ်းလုပ်ဖြစ်တယ်ဘာလို့ဆိုတော့သူကလည်းဝါနာပါရဲ့ surprise လုပ်တာကိုကလည်း surprise လုပ်တာဝါနာပါရဲ့အမြဲတမ်းလုပ်ဖြစ်ပါရဲ့ Valentine Day မှာမဟုတ်ဘူးဟိုဝါဆိုကအခုမှအသက်23ပဲရှိသေးတော့ဝါဆိုလုပ်ချင်တာရအများရှိရဲသူကလည်းပြောပြထားတယ်ပေါ့နော်ဝါဆိုလုပ်ချင်တာရအများရှိရဲမကောင်းလည်းပေါ်ပြီးတော့လုပ်အောင်မယ်ပေါ့နော်အသက်ငယ်သေးတဲ့အတွက်အိမ်တော်ဖြစ်ဖို့မစဲစားသေးပါဘူးနော်အသက်ရလာတဲ့အချိန်ပေါ့နော်26 28တော့မှစဲစားပြန်ပါ